တမယန်ကြီးပြားကိုတော့ပကံမျိုးကနေမင်းနံသူရွာပဲသွားရလမ်းတိုင်းသွားရောက်ရင်လက်ရပဲချမ်းမလမ်းမကမ်းမှာဖူးတွေ့နိုင်ကြရမှာဖြစ်ပါတယ်။တမယန်ကြီးပြားရဲ့ဘယ်နဲ့ပုံဟာအာနန္ဒာဖျားနဲ့ဆင်တူပြီးတော့အုတ်စီပုံလက်ရကလည်းအထူးကောင်းမွန်လာပါတယ်။ဒီကူပြားကြီးကိုတော့နရသူမင်းကတီထားကူးဝဲတာဖြစ်ပါလေလို့လေးလာသိရှိရပါတယ်။ဖာခမဲတော်အလောင်းစီသူမင်းကိုလှုပ်ကြံစီရင်ခဲ့ပြီးတဲ့နောက်မကောင်းမှုတွေကိုပြေပြောက်စေဖို့နောင်တရပြီးဒီဖျားကြီးကိုတီးခဲ့တာလို့ဆိုကြောင်းမှတ်သားဖွယ်မြင်တွေ့ကြမှာဖြစ်ပါလေ။ဓမယန်ကြီးဆိုတဲ့ဝါဟာရကတော့ပကံခေတ်ကာလဖျားကြီးအနောက်ဖက်အနီးမှာတရင်သုံးနေထိုင်တဲ့အရှင်ဓမ္မရန်တီမထေရမြတ်ကြီးကိုဆွဲပြုပြီးပေါ်ပေါက်ခဲ့တာလို့သမိုင်းမှတ်တမ်းအထောက်အထားများအရလေ့လာသိရှိကြမှာဖြစ်ပါလေ။